အခုကဘာကြီးမှာဘာသာတရားတွေကွဲပြားနေတာအကြောင်းမှန်ကိုမသိလို့ကွဲပြားနေတာအကြောင်းတရားရှာတဲ့အခါမှာမတူညီမှုကြောင့်ဘာသာတရားတွေကွဲပြားနေတာကြည့်လေအကြောင်းတရားဘယ်လိုရှာတော့ကဘာကြီးကဘာကြောင့်ဖြစ်လာလူတွေကဘာကြောင့်ဖြစ်လဲဘယ်ကရောက်လာဟောစဉ်းစားကြမယ်လေကဘာကြီးကဘာကြောင့်ဖြစ်လာလဲလူတွေကဘယ်ကရောက်လာတာလဲခြားတ္တဝါတွေကဘယ်ကရောက်လာအကြောင်းတရားရှာတဲ့အခါကျတော့တကယ်အစင်မှန်အကြောင်းတရားသည်တိတ်ပြီးတော့နက်နဲလို့လက်လမ်းမမီတော့မမြင်နိုင်ဘူးမမြင်နိုင်တော့ဘာသွားတွေးတော့ဆိုရင်သာဝရဘုရားကြီးဖန်ဆင်းလို့လို့ဆိုတဲ့အကြောင်းတရားကိုပြောတော့တာဒါလွယ်လွယ်နဲ့အကြောင်းရှာလိုက်တာတကယ်ဟုတ်လားလို့ဆိုတော့မဟုတ်ဘူးဆံရအကြောင်းတရားတွေရှိတယ်လောကကြီးမှာကဘာကြီးမှာလည်းပဲဆံရအကြောင်းတရားတွေရှိတယ်တတ္တလောကကြီးမှာလည်းဆံရအကြောင်းတရားတွေရှိတယ်ဩကာသလောကကြီးမှာလည်းပဲဆံရအကြောင်းတရားတွေရှိတယ်သူဆံရအကြောင်းတရားတွေကြောင့်ဖြစ်နေတယ်အဲ့ဒီမှန်ကန်တဲ့ true cause ကိုရှာပြီးတော့မတွေ့သည့်အတွက်ကြောင့်ဟောသာဝရဘုရားဖန်ဆင်းလို့ကဘာကြီးဖြစ်လာရတယ်လူသားတွေဖြစ်လာရတယ်ဆိုတဲ့အယူမှန်ရွက်တဲ့အယူဆတ်တရားပေါ်လာအဲ့ဒါကိုဝိတမဟေတုဒိဋ္ဌိလို့ခေါ်တယ်မမမကန်တွေးခေါ်လာတဲ့အမြင်တစ်ခုမဟုတ်ဘဲနဲ့ဟုတ်တယ်ထင်ရင်အမှားပဲလေဒါမဖန်ဆင်းမဲ့နဲ့ဖန်ဆင်းတယ်လို့ထင်ရင်အမှားပဲပေါ့တကယ်ဖန်ဆင်းတာမှမဟုတ်ပဲအဲ့ဒါမှဝိသမဟိတုဒိဋ္ဌိတယ်အဲ့ဒါကိုလက်ခံသူရှိတယ်လို့လက်မခံတဲ့လူလည်းရှိတယ်တချို့ကြတော့အလေးမစင်စားလို့ဘူးအကြောင်းလည်းမရှာလို့ဘူးကြတော့ဘာပြောတော့ဆိုရင်cosmos ဘာကြောင့်မှမရှိဘူးသူကသူဖြစ်တာလို့ပြောကြတယ်အဟိတုကဒိဋ္ဌိလို့ခေါ်တယ်အကြောင်းဖြစ်နေတယ်အဲ့ဒါကိုဝိသမဟိတုဒိဋ္ဌိလို့ခေါ်တယ်အကြောင်းကိုလက်မခံဘူးအဟိတုကဒိဋ္ဌိသူကသူဖြစ်ချင်လို့ဖြစ်တာဘာကြောင့်မှမရှိဘူးလို့ဒီလိုယူဆတဲ့ပုဂ္ဂိုလ်တစုကပေါ်လာဩဒီအကြောင်းတရားရှာရင်းနဲ့မှန်ကန်တဲ့အကြောင်းကိုရှာမတွေ့နိုင်သည့်အတွက်ကြောင့်ဘာသာတရားတွေကွဲပြားခြားနားသွားတယ်မြတ်စွာဘုရားကအကြောင်းတရားကိုရှာပြတယ်ဘာနဲ့ရှာပြပဋိစ္စသမုပ္ပါဒ်နဲ့ရှာပြသစ္စာ၄ပါးနဲ့ရှာပြမှန်ကန်တဲ့အကြောင်းတရားကိုမြတ်စွာဘုရားကအကျဉ်းအားဖြင့်ဘာကိုဟောတော့သစ္စာ၄ပါးဟောလောကကြီးတတ္တလောကကြီးတစ်ခုလုံးကိုမြတ်စွာဘုရားကဘာလို့နာမည်ပေးလိုက်တော့ဒုက္ခလို့နာမည်ပေးလိုက်တာနော်ဒုက္ခဆိုတဲ့အဓိပ္ပာယ်ကဆင်းရဲတာလို့ပြောတာမဟုတ်ဘူးဒီနေရာမှာဒုဆိုတာဆက်ဆုပ်မုန်းတီးစရာကောင်းပြီးခဘာမှမရှိဘူးလို့ပြောအဲ့ဒီအဓိပ္ပာယ်နဲ့ပြောတာဒုရဲ့အနက်ကခုတ်စိတမမှန်ကန်သည့်အတွက်ယွံမုန်းစရာကောင်းတယ်ခါကထင်တဲ့အတိုင်းတခုမှမဟုတ်ဘူးလို့ပြောထင်ထားတဲ့အတိုင်းတခုမှမရှိတာဒါကြောင့်မလို့ဒုက္ခကိုဒီနေရာမှာ suffering လို့မပြညာဘူးတော်တော်များများကတော့ suffering လို့ပြညာတယ်မှန်ကန်တဲ့အတိပ္ပယ်ကိုမရောက်နိုင်ဘူးအဲတချို့ကပြောင်းပြီးတော့ဘယ်လိုပြန်လို့ဆို unsatisfactoriness ကျင့်နေဆရာမကောင်းဘူးလို့ဒီလိုပြန်နည်းနည်းတော်သေးတယ်suffering လို့ပြန်ရင်လူတွေကအတွေးခေါ်ဘယ်လိုဖြစ်ကုန်လို့ဆိုရင်အေးချမ်းသာတာတွေလည်းကုန်ဒုက္ခဝါတွေလည်းဒုက္ခဒုက္ခပဲရှိတယ်ဆိုတော့ဘုရားဝါရကဒုက္ခကြီးကိုကြည့်နေတဲ့ဝါရကြီးလို့ဆိုပြီး pessimism လို့ထင်မှားကောင်းကြတာအဆိုးမြင်ဝါရကြီးလို့ဒီလိုထင်နေကြပြန်မဟုတ်ဘူးအဲ့ဒါเนาะအဆိုးမြင်ဝါရကြီးအဖြစ်ယူဆလာကြတကယ်တော့မြတ်စွာဘုရားကဒုက္ခလို့ဟောတာဒီစကားလုံးရဲ့အဓိပ္ပာယ်ကသူကျင့်နှဆရာမကောင်းဘူးခထင်တဲ့အတိုင်းတခုမှမရှိဘူးမယောက်ျားလို့ထင်တယ်မရှိဘူးယုံတဲ့နာမည်ရှိနေတယ်မိမလို့ထင်တယ်ယုံတဲ့နာမည်ရှိနေတယ်သူလို့ထင်နေတယ်မရှိဘူးငါလို့ထင်နေတယ်မရှိဘူးတကယ်ရှိနေတာယုံတဲ့နာမည်ရှိတယ်ဟာဒီ illusion ကိုဖြစ်ပေါ်စေတတ်လို့ဒါကိုဒုက္ခလို့ဒီလိုသတ်မှတ်တာဒေအာလုံးကျွန်တော်ပါပြောပြကြနေလဲဆိုတော့เนาะမြန်မာနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာပေါမောက္ခကျုပ်ပေါ့เนาะဒေါက်တာနန္ဒပြီးဝင်သားမာလာ
အမှန်တော့သူ့ကိုယ်သူတော့မြန်မာနိုင်ငံမှာတော့ဓမ္မကတိကပေါ့နော်တရားဟောတဲ့ကိုယ်တော့စာချကိုယ်တော့ပေါ့နော်ဒါပေမဲ့သူ့ကိုယ်သူတော့ဘေးတကအောင်ထားတဲ့ပုဂ္ဂိုလ်ပေါ့ဒါပေမဲ့သူဟာကျွန်တော်ကတော့ဘယ်လိုမြင်လဲဆိုတော့သူပြောတာဆိုတာဒီကိုနားထောင်ပြီးတော့ဘယ်လိုဘုရားသူတိုင်းနေတဲ့ဘုံကြီးလို့ပဲမြင်နေနော်ဘာလို့လဲဆိုတော့ ကန်စင်းစီဖျားဆိုတာမရှိပါဘူးဘယ်သူမြင်တယ်လဲဘယ်သူတွေ့တယ်လဲပေါ့နော်သူကကျန်းစာမတွေ့ဖတ်ဖူးဘူးဗျဒီဖုန်းကြီးတပါးကဗာကျန်းစာမဖတ်ဖူးခရီးရင်ဗာသူများဘာသာရေးနားမလည်ဘူးပဲနဲ့အရန်ဟိုဘယ်လိုပြောမလဲကျွန်တော်ကတော့ဘယ်လိုမြင်လဲဆိုတော့တစ်ချိန်တုန်းကကျွန်တော်ရဲ့တငယ်ချင်းတယောက်ရှိတယ်စကားပြောရင်အဲ့လိုလက်လွတ်ဟိုပီးစလွယ်ပြောတတ်တယ်မစင်မကျင်ပြောတတ်တယ်ပေါ့လေအဲ
ne pio da a la ri chano ga lu ri to to mya mya ma chai lo chano ma pao hu bo le pio jin na di doctor ananda bi win da ma la so le akhu tu pio twa de the ma chano ga ba hu pio pya jin na le so lo no တကယ်ပညာမရှိတကယ်ဘုသူတာမရှိတဲ့ပုဂ္ဂိုလ်ပဲသူတိတာကသူတင်ခဲ့တာလောက်ပဲသူတိတယ်ကိုယ်ကိုယ်တိုင်ဟိုအပြင်းမှာရှာယူတဲ့အသိပညာအတတ်ပညာမရှိဘူးပေါ့နော်ကျွန်တော်အမေရန်လည်းပြောလို့ပြောတာရှိပါတယ်ကျွန်တော်ကစာမတတ်ဘူးမူလာတန်းကျောင်းနဲ့တတ်မအောင်ဘူးပေါ့နော်ကျွန်တော်ကငယ်စဉ်ကာလကလည်းခရစ်ယာန်ဘာသာရေးအတိုင်းဝိုင်းထဲကမဟုတ်တဲ့ခါကျတော့ကျွန်တော်ခရစ်ယာန်ဘာသာရေးဆိုတာနားလည်ဖို့ရတော်တော်ခက်လိမ့်မယ်ကျွန်တော်လည်းဗုဒ္ဓဘာသာကဗုဒ္ဓဘာသာမိသားစုအတိုင်းဝိုင်းကနေလာတာဆိုတော့လေကျွန်တော်ဒီခရစ်ယာန်ဘာသာရေးကိုနားလည်ဖို့တည်ကျွမ်းဖို့ဆိုတာတော်တော်ခက်တယ်ဒါပေမဲ့ဘာလို့ကျွန်တော်သိသလဲတတ်တယ်လဲနားလည်တယ်လဲလို့မေးရင်မင်းကျမ်းစာကြောင်းတက်လို့လားဆိုတော့လေမဟုတ်ဘူးဒါဆိုရင်မင်းဘာဖြစ်လို့ခရစ်ယာန်ဘာသာရေးအကြောင်းနားလည်တာလဲဆိုတော့ကျွန်တော်ခရစ်ယာန်တရားဟောဆရာတွေကလာသင်ပေးလို့လည်းမဟုတ်ဘူးခုချီလာကကျွန်တော်ဘာလို့တည်လဲဘာလို့တတ်တယ်ဆိုတော့သူမြတ်ပြောတာကြားရင်ဒါဟုတ်သလားဖြစ်နိုင်ခြင်းရှိသလားမှန်ရလားပေါ့နော်ဟိုစူးစမ်းခြင်းနဲ့စိတ်ကအဲ့ဒီဟိုတဲ့ပေါ့အကြဝနာဝရှိတဲ့ဥစ္စာကိုသိခြင်းနဲ့လေ့လာခြင်းနဲ့ပေါ့လေဒါကျွန်တော်ရဲ့ဟိုတဲ့ပေါ့ပြင်ကိုစိတ်တစ်မျိုးပေါ့နော်ဟိုမွေးရပါစိတ်ပေါ့တခုဆိုရင်လူမြတ်ပြောတာပြောတာကြားလိုက်တာနဲ့ဒါပါလေဒီအကြောင်းအရာကပါလေသူများလည်းသွားမမေးဘူးမမေးရမရှက်တဲ့ဗျဘာလို့ဆိုကိုမသိတယ်မတတ်တာကိုကသူများသွားပြောသလိုဖြစ်မဆိုးလို့ကျွန်တော်တခါမှမမေးဘူးကျွန်တော်အချင်းပါလေကိုမသိရင်မသိသလိုနေလိုက်တယ်မတတ်ရင်မတတ်သလိုနေလိုက်တယ်သူများသွားမေးလို့ရှိရင်ဟာဒီကောင်မတတ်ဘူးပေါ့မတတ်ဘူးနားမလဲဘူးမသိဘူးပေါ့နော်ဒါကြောင့်လည်းကိုကိုကိုလည်းမသိဘူးလို့ဟိုဘယ်လိုပြောမလဲမသိဘူးဆိုတာလူများမသိအောင်မတတ်ဘူးဆိုတာလည်းလူများမသိအောင်ဒါပေမဲ့လူများပြောတာကိုအစအဆုံးနားထောင်နေလေ့လာကြည့်တယ်ပြီးရင်ဟိုရင်းပေါ့တကယ်ရှိသလားတကယ်ဟုတ်သလားပေါ့နော်ဟိုဖြစ်နိုင်ခြင်းရှိလားပေါ့နော်လေ့လာကြည့်တာပေါ့ကျွန်တော်ကကိုမတတ်တာလည်းလူများမပြောဘူးကိုတတ်တာကိုလည်းလူများမပြောဘူးအဲ့ဒီအကျင့်တော့ရှိတာပေါ့ဘာလဲဆိုတော့ခုလဲကျွန်တော်ဘာကိုပြောချင်တာလဲဆိုတော့ဒီဒေါက်တာနန္ဒပြီးဝင်သားဆိုတဲ့မြန်မာနိုင်ငံထဲမှာဒေါက်တာနန္ဒပြီးဝင်သားမာလာပေါ့နော်ဓမ္မကတိကဆရာတော်တရားချတရားခေါ်တဲ့ပုဂ္ဂိုလ်ပေါ့နော်ဗုဒ္ဓဘာသာထဲမှာတော့မြန်မာနိုင်ငံထဲမှာဒုတိယပေါမခချုပ်ပေါ့နော်ဒါပေမဲ့အခုကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ပညာမရှိဘူးဘ ഹു သူရာမရှိဘူးသူတိတာကသူတတ်တာကပါလဲဆိုတော့သူကြောင်းထဲမှာနေတဲ့ချိန်စာရီသူမြတ်တင်တဲ့စာရီလောက်ပဲသူတတ်တယ်သူကိုယ်တိုင်အပြင်လောကမှာရှာဖွေတဲ့လေ့လာတဲ့ပညာမရှိဘူးပေါ့နော်ပြင်တော်ကတော့အပြင်လောကမှာဆိုရင်တော့ရှာသလားမမင်းနဲ့တန်ကြောင်းထဲမှာဆိုလဲအကြောင်းပေါ်မှာဆိုလဲအကြောင်းမနေရဘူးငငယ်ကတော့ကျွန်တော်သိတဲ့အတိုင်းပဲလေခဏခဏလဲကျွန်တော်ပြောတယ်ကျွန်တော်ကမွေးတာပကညာဥမာကျွန်တော်တို့ပကညာဥမာရတော့ရာထွန်းမယ်ပေါ့ဗျာရာထွန်းမယ်ခရိုရှင်းမယ်ပေါ့နော်ဟိုအဲဒါလောက်ပဲတိုက်တာလေကျန်တာစာရီပီလေးတိုက်တာမဟုတ်ဘူးဒါပေမဲ့ကျွန်တော်ကဘာလဲဆိုတော့ကျွန်တော်သိချင်တာရှိရင်လေ့လာကြည့်တယ်သူများပြောတဲ့အကြောင်းရင်လေ့လာတယ်ဟုတ်လားမဟုတ်လားပေါ့နော်
အဲ့တော့ဒီမှာကျွန်တော်ဘာဟုတ်ပြောပြချင်တာလဲဆိုတော့ဒီတန်နေလအခန်းကြီးနှစ်ထဲမှာပါတဲ့ဒီနေဘုဆာနေစာမင်းကြီးရဲ့အိမ်မက်ပေါ့နော်ဒီအိမ်မက်ထဲမှာဘာဟုတ်တွေ့ရလဲဆိုတော့ဒီနောက်မှာဝါတာဝါတာနဲ့အယုတ်တစ်ခုတော့တွေ့ရလိမ့်မယ်မတ်တပ်ရနေတဲ့အယုတ်ကြီးတစ်ခုတွေ့ရလိမ့်မယ်နော်အဲ့ဒီသူ့ရဲ့တထောင်စီနှစ်ဖူးပေါ်မှာလက်တင်ထားတဲ့တထောင်စီရဲ့နောက်နားမှာ အဲ့တော့ဘာလဲဆိုတော့ဒီရင်တော့ဘာဘလုဆိုတဲ့နိုင်ငံကြီးတစ်နိုင်ငံတစ်ခုရှိတာပေါ့လေအဲ့တော့ကျွန်တော်တို့ဘယ်ထက်ဒီကျမ်းစာကိုဒီထဲမှာလက်ရှိတယ်ကပတ်ရဲ့တမိုင်းမှာလက်ရှိရပေါ့နော်ဘာဘလုနိုင်ငံဆိုတာဟိုချိန်ကဒီ BC 900ကျော်လောက်မှာပေါ့နော်BC 900ကျော်လောက်မှာအဘီစီ900ကျော်လောက်မှာပေါ့နော် ဘာဘလုံနိုင်ငံဆိုတာရှိခဲ့တယ်သူရဲ့နာမည်ကရှင်ဘုရင်ကြီးနေဘုဆာနေစာမင်းဆိုတာရှိခဲ့တယ်အဲ့ဒီဘုရင်ကြီးကတော့တနေ့တော့သူအိမ်ပြောအိမ်ပြောနေတော့အိမ်မထဲမှာသူအိမ်ထဲမှာအိမ်မက်တစ်ခုမက်တယ်အိမ်မက်တာဘာဟုမက်မလဲသူမမမမီဘူး အိမ်မက်မှာသူဘာဟုအိမ်မက်မက်လိုက်လဲဆိုတာသူမမမီဘူးပြန်စဉ်းစားလို့မရဘူးသူတွေးပြီးတော့ကြောက်တယ်အဲ့ဒီပေါ်ရဲ့ဘုရင်ကြီးကသူစဉ်းစားတယ်အဲ့ဒီအိမ်မက်ကိုစဉ်းစားတယ်စဉ်းစားလို့လည်းမရဘူးဘာဟုအိမ်မက်မက်မှန်လဲသူမသိဘူးပေါ့နော်အာအိမ်မက်မက်တယ်အဲ့ခါကျတော့ဘာလုပ်လဲဆိုတော့သူ့ရဲ့နိုင်ငံမှာရှိတဲ့ဘာဘလုံနိုင်ငံမှာရှိတဲ့ပညာရှိဟိုရင်းပေါ့ ပညာရှိတွေကိုအကုန်ခေါ်သူအိမ်မက်မက်တာကိုသူ့ရဲ့အိမ်မက်အတိတ်ပဲကိုဖွင့်ပြပါဖွင့်ပြနိုင်တဲ့သူကိုသူကငါဆိုတော့လက်တော့ချမယ်ပေါ့နော်ဖွင့်မပြနိုင်တဲ့သူကိုအသေးသက်စေရေးဆိုပြီးတော့သူအမိန်ထုတ်တယ်အဲ့ကြတော့သူ့ရဲ့အဲ့ဒီမှာပေါ့ဟာ အရှင်ဘုရင်မင်းကြီးရဲ့အိမ်မက်ကတဲ့ဘာဆိုတာမှမပြောပြတာဒါဘယ်လိုလုပ်ပြီးတော့အရှင်မင်းကြီးရဲ့အိမ်မက်ရဲ့အနက်ထိပ်ပဲကိုဖွင့်ပြမှာလေဘယ်လိုသိမှာလဲပေါ့နော်ဟာသူလည်းအဲ့ဒီမှာပုအဲ့ဒီမှာသူအဲ့ဒီမှာမကုပညာရှင်နေလေအကြိုက်ရအကြိုက်ရနေတော့ဟာဒုက္ခပဲပေါ့နော်မဖြေနိုင်တော့သတ်မယ်ဆိုတော့ဒုက္ခရောက်ပြီဘယ်လိုလုပ်မလဲဘာကိုမက်တာလည်းမသိဘူးပေါ့နော် အိမ်မက်ကပါရီမက်မက်လဲဆိုမသိဘူးသူကိုယ်တိုင်လည်းအိမ်မက်ကိုမမှတ်မိဘူးမမှတ်မိတော့အတိတ်ပဲလက်ဘယ်သူမှမဖွင့်တာဘူးအဲ့ဒီတော့တနေ့ကျတော့အဲ့ဒီမှာမကုပညာရှိတွေကိုမီးရင်မီးရင်နဲ့အဲ့ဒီအိမ်မက်ကိုမဖြေနိုင်ကြတော့ဘူးမဖြေနိုင်ကြတော့ဣသရေလူမျိုးတွေဂျူးလူမျိုးတွေကိုသူတို့စစ်တုံးပန်းနေနဲ့ဖမ်းလာတဲ့အထက်မှာပါလာတယ်သူက ဒန်နီလာဆိုတဲ့ပရိုဖက်ဒန်နီလာဆိုတဲ့လူငယ်တယောက်ပါလာတယ်အဲ့ဒီလူငယ်တယောက်ကသူတို့အဲ့ဒီဒန်နီလာကအဲ့ဒီဘာဘလုန်နိုင်ငံမှာပညာသင်ရတယ်ကျောင်းတက်ရတယ်ပေါ့လေပြောရမယ်ဆိုရင်တော့အတူတူပြောရရင်အဲ့ဒီမကုဒန်နီလာကသူကအဲ့ဒီမှာရှေးဘုရင်ရဲ့ရှေးမှာသူကဟိုဝါလဲဖြစ်တာပေါ့ မင်းနဲ့သာပေးခံရတဲ့ပုံကိုတယောက်ပေါ့လေပြောရမယ်ဆိုရင်အဲ့ဒီအချိန်မှာဟာအရှင်ဘုရင်ကြီးရဲ့အိမ်မက်ကိုဘယ်သူမှအဲ့ဒီမှာမကုပညာရှိတွေမဖော်ပြနိုင်မဖော်ပြနိုင်တော့အရှင်ဘုရင်ကြီးကကဲဒါဆိုရင်မကုပညာရှိတွေကိုအကုန်သတ်စေဆိုပြီးအမိန်ထုတ်တယ်ဟာနေပါဦးပေါ့နော်အဲ့ဒီမှာမတ်ကြီးရဲ့ကိုပြောတာပေါ့ နေပါအောင်သူရဲ့အိမ်မက်ကဘာဘာမက်တာလဲဆိုတာမသိဘူးပေါ့နော်ဒါကြောင့်ဘသူတွေမှမဖြေနိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်ုပ်ဖြေပါမယ်ဆိုပြီးတော့ဒန်နီလာပရောဖက်ကဒန်နီလာကပြောတယ်ကျွန်ုပ်ဖြေပါမယ်ဒါပေမဲ့ကျွန်ုပ်ကိုတော့၃ရက်အချိန်ပေးပါပေါ့နော်ဒီအိမ်မက်အနက်ကိုကျွန်တော်မပြောနိုင်ပေမဲ့လည်းကျွန်တော်ရဲ့ဖခင်ကကျွန်တော်ကိုပေါ်ပြပါလိမ့်မယ်ပေါ့နော်ကျွန်တော်ဖခင
Lâu bỏ sổ đó. Ê, bây giờ gì sẽ chỉ lấy xin nè sau nó bỏ lấy tổng nhiệm bị à. Ê lộ. Phía thức hình
ဒီအယုတ်ကြီးကိုတခါလဲရွှေနဲ့ရုပ်ကြီးလောက်တာပေါ့လေရွှေနဲ့ရုပ်ကြီးလောက်ပြီးတော့တိုင်းသူကြီးတားတွေကိုခေါ်တာပေါ့ခုလိုမင်းအောင်လိုင်းလို့ပေါ့လေပြောရမယ်ဆိုရင်အဲ့ဒီတော့ဒီအယုတ်ကြီးကိုသူကတခါလဲရွှေနဲ့ရုပ်ကြီးလောက်အဲ့ဒီအယုတ်ကြီးကလည်းမတ်တရရနေတယ်ကိုရောရရှိမှလည်းသူ့ရဲ့ဥကောင်းကတော့ရွှေတဲ့နော်သူ့ရဲ့ရင်ဘက်ကတော့ငွေတဲ့အဲသူ့ရဲ့ခါးဘင်းကတော့
အဲ့တော့ဖေကသူပြောနေတဲ့ဖန်ဆင်းရှင်ဖေကဆိုတာဖေမှာလဲပေါ့နော်ဟိုလက်ညှိုးထိုးဒီလက်ညှိုးထိုးဟိုပရိုဖက်ကပြောတယ်ဒီပရိုဖက်ကပြောတယ်ပြောအဲ့တော့ဒီတန်နေလာနဲ့တငယ်ချင်းသုံးယောက်ပေါ့နော်ကျန်စာထဲမှာနာမည်တွေပါတယ်မပေါ်မပြောပြတော့ဦးနာမည်တွေကဲအဲ့ထဲမှာသူတို့ကိုအဲ့ဒီရုပ်ထုကြီးမကိုွယ်လို့ဆိုပြီးမိရှုတတ်တယ်မိရှုတတ်တော့သူတို့မသိဘူးအဲ့ဒီမိရှုတဲ့သူတွေ
ောက်နာ၄၅၆ယောက်ပဲတော်တော်များများပါသွားတယ်မိသေးမှာနော်သူများမကောင်းကြကိုဘေးရဆိုတာအဲ့ဒါပဲနဲ့တူပါတယ်ပြောကျင်တာကသူများကိုမကောင်းကြောင်းပြောသူတွေကဟိုမဟုတ်မမှန်တာရှောက်ပြောဟာအဲ့တော့အရှင်ဘုရင်ကြီးကနောက်ပိုင်းကျတော့ဗာပြောလဲဆိုတော့တိုင်းသူပြည်သားတွေကိုနော်ကဲတဲ့သာဝရဘုရားသခင်သည်အသက်ရှင်တော်မူသောဘုရားတကူရှင်အင်းပေါ့နော်ဒါကြောင့်ငါမအစာတိုင်းသူပြည်သားအပေါင်းတို့သည်တဲ့သာဝရဘုရားသခင်ကိုကိုးကွယ်ရမယ်ဆိုပြီးအမိတ်ပြန်ထုတ်ပြန်ရောဒီဘုရင်လည်းသူကြည့်ရတာနည်းနည်းတော့ယူလို့လို့ပဲသူကြည့်ရတာနော်ဟိုဒေါက်တာနန္ဒပြီးဝင်သားလို့ပေါ့နည်းနည်းတော့အုံနောက်မမှန်မှုနဲ့တူပါတယ်ပြောကြည့်နာပြောလှုပ်ချင်တာလှုပ်တဲ့သူရင်းနဲ့တူပါတယ်အုံနောက်မမှန်မှုနဲ့တူပါတယ်အဲ့တော့ဒေါက်တာအဲ့ဒီငါဒီသာဝရဘုရားသခင်ကိုပဲကိုးကွယ်ရမယ်ပေါ့နော်ဒီခုနကရှင်ဘုရင်ကြီးနေပို့ဆက်နေတာကနေပြောအမင်းပြန်ထုတ်ပြန်တယ်ငါမစပေါ့နော်တိုင်းသူပြည်သားရှိသမျှလူတွေတဲ့သာဝရဘုရားသခင်ကိုပဲကိုးကွယ်ရမယ်ဆိုပြီးတော့ပြန်အမင်းထုတ်တယ်ဒီလူ၃ယောက်ကတော့မီးလည်းမလောင်ဘူးသပင်တမွေးတောင်မှမီးမဟဘူးပေါ့နော်ဒါကြောင့်ပြောချင်တာဒေါက်တာနန္ဒပြည်ဝင်သားမာလာတို့မြန်မာနိုင်ငံနဲ့မဟာဖန်ဆင်းရှင်ဘုရားဆိုတာဘလို့ညာလို့နဲ့ဝေဖန်တဲ့ဖုန်ကြီးတွေပေါ့နော်ဖုန်ကြီးတွေယဟန်နေသူတို့ကိုသူတို့တော့ယဟန်ခံထားတာပေါ့လေယဟန်နေပေါ့ပြောတင်တာကသူများရဲ့ဘာသာရေးကိုလိုက်ဝေဖန်တာကိုလည်းအတွန်းကြကြမလေးလားကိုတိုင်လည်းမဖဖတ်ရှုမလေးလားသင်ကြားဖို့သင်ကြားယူတာလည်းမရှိလေးလာယူတာလည်းမရှိဘူးပေါ့နော်သူတို့ပြောတင်တာပြောတယ်သူတို့ဟောတင်တာဟောတယ်သူတို့ဆိုတင်တာဆိုတဲ့တစ်ဖက်သားမြကန်းနေပေါ်ပြောရမယ်ဆိုရင်เนาะမြကန်းနေကိုယ်တိုင်လဲလည်လာမှုမရှိဘူးကိုယ်တိုင်လဲသင်ကြားမှုမရှိလည်လာမှုလည်းမရှိဘူးပေါ့เนาะပြောကြရင်တော့သူတို့ကြိုက်မှလည်းမဟုတ်ဘူးအဲ့ဒီအရှင်ဘုရင်ကြီးကအဲ့ဒီရောဘာလုပ်လဲဆိုတော့နောက်တော့နေဖို့သတ်နေစမင်းဒီဘာဘလို့အရှင်ဘုရင်ကြီးကသာဝရဘုရားသခင်ကိုပဲကိုးကွယ်ရမယ်ဆိုပြီးတော့သူအမိန်ထုတ်တယ်တနိုင်ခံလုံးတစ်ကဘာလုံးကိုเนาะတကပါလုံးကိုအမိန်ပြန်အမိန်ထုတ်တယ်ဒါကြောင့်တကပါလုံးမှာအဲ့ချိန်တော့သာဝရဘုရားသခင်ကိုပဲကိုးကွယ်ကြတာများတာပေါ့လေသူမရှိတော့တဲ့နောက်ပိုင်းကျတော့မှရုပ်ထုစင်တုတွေအဲ့လိုကိုးကွယ်လာတာပေါ့လေပြောရမယ်ဆိုရင်ရုပ်ထုစင်တုကိုးကွယ်တဲ့သူတွေလည်းခိုးဝဲခိုးကြောင်ကိုးကွယ်တဲ့သူတွေလည်းရှိမှာပေါ့လေဒါတော့ပြောလို့မရဘူးလူနေရတာကဆိုတော့လေလူတိုင်းလေးလိုက်ကြည့်နိုင်မှာတော့မဟုတ်ပါပြောချင်တာအဲ့ဒီမှာနေဘူးဇာနေဇာမီဒီယာသမဟိုရင်းပေါ့နော်တမိုင်းကိုသူကပြောပြတာတစင်ပြောပြတော့အဲ့ဒီပကျင်ကြီးကနေပြီးတော့သူ့ရဲ့အိမ်မက်ကိုသူကရုံလုံးဖော်တာပေါ့လေရုံလုံးဖော်တဲ့အခါမှာအကြောက်ရုပ်ကြီးအဲဟိုရွှေရုပ်ကြီးလှုပ်တယ်ကိုကွယ်ခိုင်းနေမကိုကွယ်တဲ့သူတွေတတ်တယ်အဲ့လိုပေါ့နော်ဘာလဲဆိုတော့ဒေါက်တာနန္ဒဘီဝင်သားမြန်မာနိုင်ငံထဲမှာယဟန်တစ်ပါးဖြစ်တယ်သူတပားရဲ့ဘာသာတရားမလိလာမစီဘူးမသင်ကြပဲရှောက်ပြောတော်ပြောတောင်ပြောတော်ဝေဖန်တောင်ဝေဖန်ဘာလဲဆိုတော့ရှင်ရကုတ်အခန်းကြီးနှစ်ထဲမှာဘာသွားတွေ့ရလဲဆိုတော့နော်အတင်းသီလာနဲ့မပြည့်စုံတဲ့သူကသူတပားမကောင်းကြောင်းပဲပြောတယ်တဲ့သူတပားကိုပဲလိုက်ဝေဖန်တယ်လို့ကျမ်းစာထဲမှာပြောတယ်အကျင့်သီလာเนี่ยไม่ปี่ส่งในตัวนี่ก็แต่ตัวเมียอะตีนเมียပြောတယ်သူများမကောင်းကြောင်းမင်းပြောတယ်ပေါ့เนาะဒါဆိုရင်เนี่ยအဲ့ဒီလူကအကျင့်တီလိုက်ရှိသလားလို့မေးတယ်တဲ့เนาะမရှိဘူးတဲ့အဲ့ဒီလူတွေကဘာလဲဆိုတော့ဒေါက်တာနန္ဒပြည်ဝင်သားမလားဟာငါဥပုသ်တီလက်ဆောင်ရမယ်ဘလို့ဆောင်ရမယ်ညာလို့ဆောင်ဒါပေမဲ့သူ့ကိုကြိတ်လိုက်ပြန်တော့လဲယဟန်ကျင့်တီလိုက်ရှိတယ်တို့ဘာရှိတယ်ညာရှိတယ်ပေါ့လေဒါပေမဲ့သူ့ကြိတ်လိုက်ပြန်တော့လဲ
ပါအကျင့်သီလမရှိဘူးသူမြတ်ဘာသာမကောင်းချောင်းရှောက်ပြောဖះဖန်ဆင်းရှင်ဖះဆိုတာမရှိပါဘူးဖန်ဆင်းရှင်ဖះဆိုတာဘသူတွေ့တယ်လဲဆိုပြောရှောက်ဝေဖန်တာဗောလေတောင်တန်တန်တပြီးဝင်သားပမောခကျုပ်ဇရတော့เนาะပြောရမယ်ဆိုရင်တကယ်တမ်းကျသူခရိယံဘာသာရေးတန်းစာကိုလည်းသူတခါမှမလေ့လာဘူး လေးလည်းမလေးလာဘူးဖာလည်းမဖတ်ဘူးသူဖာလည်းမဖတ်ဘူးဟိုဖန်ဆင်းရှင်ဖရာရဲ့အကျောင်းလေးလည်းမလေးလာဘူးသင်လည်းမသင်ယူဘူးဟိုသူစိတ်ထင်နဲ့သူအဒီမှာဗုဒ္ဓဘာသာလောက်ပဲသူတည်တယ်အဲ့လောက်ပဲသူတားတယ်ဘာမှနားမလဲဘူးပေါ့နော်ဒါကိုမြတ်အဲ့ဒါပြောတော့ you know a doctor doctor sura ko le nam le ba doctor sura ba le sura doctor sura sin sia pwin lo we tin na wo mho u ai di doctor sura ka lu ti yak go doctor pwe pe de sura a lo ba lo a dei be le bo no ho ta nge chin ti yak go mi ji de ta nge chin ti yak ka tu a pwe ya tha da wo degree ya le sura tu a pwe ya pinyan ta wo sia lo tu a le sia le เสียๆเลยจนเราตะคลอกมีมั้ยหลุเมียขอดาด็อกเตอร์ด็อกเตอร์ဆိုတာဘယ်လိုအကြောင်းခေါ်တာလဲဆိုတော့ဟောသူတို့ကပညာရေးမှာအကုန်လုံးတက်အကုန်လုံးနားလေလို့ဒေါက်တာပွဲပေးထားတာပေါ့နော်အဲ့ဒါကြောင့်ပြောနေတာကမြန်မာနိုင်ငံထဲမှာဒေါက်တာလားဒေါက်တာဆိုတာဒေါက်တာအရန်ပေးတယ်ပဲနဲ့တူပါတယ်မြန်မာနိုင်ငံထဲမှာနော်ဒေါက်တာအရန်ပေးမြန်မာနိုင်ငံထဲမှာသူမြန်မာနိုင်ငံဒီမှာဒေါက်တာခေါ်လို့လဲသူတို့လဲ
Doctor Nanda be win the malade, doctor, a padaigo, below, padae bounce on gong nalle, the Tachuan is a poku ball. Biogina, Cree and Padae danza led to my papa, who pansinchin pia, a town led to Malila, bubu, at the car, a pansinchin pia, so ramishiwa, pansinchin pia, but do drill, but do me in the labour, shall we pan a nalle malay one? A little Biogina. Danila Jang will go to Janga Osha, be a go to Paji Bolly, a candy, Danila Jang candy knee. Night bath or the mine one. Janza de Malaysia, the mine goes, Osha, be a way passy amlo, Gugama. Ah, I Janza de Mapaji, Nebosan is a so twiddling me. Eri nibusa ni za history so bio adi ma chan google ma twa bio bo no the mind lo hore myama lo yin no paw yin ma paw me ba lo so myama ri ya sa sa ra tat de lo da pyo sa tat pi tat de chang de le lo a pyo da the mind yee de su ri ma shi bu bo no da ba me myama ri the mind yee de le ho ta ne ya le ari ma ba le we be keep me ti ya la ba le ba mi ti ya le lo mu si yo Pansinchin a chong yi tada pao ke ya ko ze hu miyao di miyao yi tada ba li. Dabi me chanza ne le thao da le ma wu zu say gu yi ne tu a du xiao piyo tada ho re. Mi me lu ji me lu piyo re kao ne pi nya ta la sa ta la belu ta taong za ri ya ni piyo belu ba da yi pwe si belu gao zong ni belu pwe ri ya ni piyo tao ta bi le ro ma ti u no. Piyo jen na ga. O du miya ba da yi le si si sa sa le na le da ma wu xiao wi pan xiao piyo. See me see, can me see, no? Me man and I never see the eddy, my daughter and that be when that my lado. So, daughter, you'll be a single nine eight, but no? Oh, Buddha, but that you handed him, no? But that about see me see, can me see, good in tea, la me see, a take car me see, to me about that day I shall weep and tea that that alamo. And a Georgiana, no? But that's all. ဒီ टाइम မှာ ဒီ နေဘောဇာ နေဇာမင်းကြီးရဲ့ တမိုင်း ပေါ့နော် ဘယ်နှခုနှစ်က ဆိုတာ မရေးပေးလိုက်မယ် ဘယ်နှခုနှစ်က ဖြစ်ပျက်ခဲ့တာလဲ ဆိုတော့ ရေးပေးလိုက်မယ် ဘာလို့လဲ ဆိုတော့ ဘာဘလို့ နိုင်ငံ ဆိုတော့ ဘယ် ချိန် တော့ ပေါ်က ပေါ်ပေါက်ခဲ့လဲ ဆိုရင် ကိုယ့် အဲ့ အဲ့ဒါ မြန်မာ လို့ တော့ ရှာ လို့ ရမှာ မဟုတ် ဘူး အင်္ဂလိပ် လို့ ပဲ ရှာ လို့ ရမယ် ဒါပေမဲ့ ရှိ ပါတယ် ကျွန်တော် စီမှာ အောက် မှာ အင်္ဂလိပ် လို့ ဒီ ပဲ ရှိ တယ် ကျွန်တော် စီမှာ တော့ Arago, I did the mango party. Party in Korean, but I eat the mango. Gabaye, the mango, a combare. But I eat the mango, no. Sather pin a conum bare. I did the mango, my tenor tape lime. Ayo, solo genaga.
Mimashi, be my seed, a Buddha, Bada, Yaham, soap load to Katoon Jowney. Paha below the towns are poor seeker and a beat of doctor, so they poor be like that, let them do. Pure let doctor, the doctors or a balupe, a lesser, or a pinyari, a conno that halude. Papinya below the towns are a peel, a bello, Bada, ye poor see a peel, a bello, so yari a peel, a let them do. Balloon and Origa Peter, let the towns are again if we're a doctor poor Peter, a little medieval. Oh, do me a bad idea, only shall we pan shall pure Peter let the gill let that a lemon bubono. Pure Messorati, a lemon, that a lemon shall pure shall we pan. But Zap of Simisi, Kamisi, Niman and a pony, Yehani Bolly. Pure Messorin, no, no. Gizanilla Jack and Ginny yet the mind job.Danila Kanji ni Kanji kuni Kanji li Kanji nga The main ni The man no Korean badari ye Tung ne chansa oka li De gay ranja ro Luri nam li da po li The main jang sa o lo pyo lo ya li Korean badari ye chansa o te ma Aku Russia awrenbo Iran ne Isri sitai ni ya da po liTudo ye jian za ga aku ma mo hu. O pian pi yo ti me so yin etetta lo. Pi lo da we min lo. A ri ma wa bo pian pi yo a ti a chang ni ko ti jin no jian za le ma sha ji lo ya de. Jian za le ga ba jian za au ga le korean di jian za au ta au ga ba phi le so lo. Ti sha ti ga ba ye tamain chang ni nai gan ye chang ni lu myo ye chang niDi jin jang la uthe ma sha ji a kum no tui ya le da ba me lu ri ya chan sa le ma pha bu chan sa le na ma le u li le ma li la bu le blao ji be ye pya ni ni blao ji be pha pya ni ni blao ji be shin pya ni ni na a sai mwin sa u tu lo sai mwin sa u da ba sai mwin sa le do kha man a khat de lu ri ye a chang wa le ho ba ma ma hou da a di ma pao kya pao pan si ji pyo de sa ga lo pao pan si ji de sa lo so yinစိတ်ဝင်စားမှစိတ်ဝင်စားအဲ့ဒီမှာဗာလဲဂျူးစာပြီးဆိုတဲ့ကောင်မဟိုအပြူကြီးလားတခုလက်လားတလင်ခွာလားမသိဘူးအဲ့ဒီကောင်မစာမျိုးတွေဆိုသိတ်ကြိုက်မှကြိုက်ပြီးတော့ဗာလဲဗာလဲဂျာညိုစင်းလားဂျာညိုပြင်းလားတော့မသိပါဘူးအဲ့ဒီကောင်မဟိုဒီဟိုယောက်ျားတွေကမကြိုက်လို့ယောက်ျားတွေကကြိုက်ပြီးတော့သစ္စာမရှိတာလားအဲ့လိုမျိုးရေးတဲ့စာတို့အဲ့လိုမျိုးဟိုပြောတဲ့ဗီဒီယိုတို့ဆိုတိတ်ကြိမ်မှကြိုက်လူတွေကနောက်ကနေဟိုအလိုက်လုပ်တဲ့လူနဲ့ share လုပ်တဲ့သူနဲ့အများကြီးပဲမှာဘာလဲဆိုတော့ယင်းနေ့ကဘာပေါ်မှာအဲ့ဒါပြောဟိုတနေ့ကလည်းလွန်ခဲ့တဲ့နှစ်ပတ်လောက်ကပေါ့မိန်းကောင်မတယောက်လာပြီးတော့ဘယ်ကလည်းမသိပါဘူးသူလည်းမြင်ဘူးတာတွေ့ဘူးတာမဟုတ်ဘူး online မှာလာပြီးတော့ Facebook ပေါ်မှာလာပြီးတော့ဟာဘာလို့စံစာတွေရေးတာလဲစံစာရေးတာပတ်စံဘလောက်ရတယ်လဲပေါ့နော်လာပြီးတော့ဟာဘဝန်နေတယ်အမှန်တော့ဒီကောင်လေးဘာမှလဲနားမလဲကျန်းစာလဲမဖတ်ဘူးလေးလဲမလေးတော့ဘာဖြစ်လို့နေငါလာအပ်တာလဲနေငါအတောင်းသိလားလို့မေးတော့ငါငင်းအကြောင်းကငါဘာမှမသိဘူးအဲသိစရာလဲမလိုဘူးမသိစရာမရှိလို့ပဲနေငါဘာလို့လာအပ်တာလဲဟာဟိုကိုယ်မြန်မာနိုင်ငံသားအချင်းချင်းမို့ပေါ့နော်ပြောချင်တာကတော့လာပြီးတော့ကြောင်တာဖြစ်မှာပါကောင်းမှကောင်းလာမကြောင်နဲ့ငါတော့မကြောင်ဘူးလို့ပြောချင်တယ်နော်ဘာလို့လဲဆိုတော့လာပြီးတော့တောင်းတဲ့ငါဘာသာရေးသမားလေးမင်းတို့လောကအကြောင်းတွေစဉ်းစားတာမဟုတ်ဘူးစဉ်းစားတာမဟုတ်တဲ့အတွက်ကြောင့်မင်းတို့ငါလာမကြောင်းတဲ့ငုံပြီးတော့ပြန်သွားလိမ့်မယ်နော်ဘာလို့လဲဆိုတော့ယင်းနေ့ကဘာပေါ်မှာစာတတ်တဲ့ပညာတတ်တဲ့ဘွေးရတဲ့ဆိုတော့ကောင်းနေစံစာမှမဖတ်တာဒီစံစာစံစာဥက္ကလေးကဘာဦးကျန်းကနေပြီးတော့ဗျာဒိကျန်းထီအောင်ဖတ်ကြည့်တေချာနားလည်လို့ရှိရင်ကဘာတမိုင်းကြောင်းရေးထားတာနောက်ကပါကြီးကပြောရမယ်ဆိုရင်တော့ပေါ့နော်ကပါရဲ့မင်းညူစာဟုတ်ပေါ့ဟိုကပါကြီးရဲ့မင်းညူစာဟုတ်ပေါ့ကပါကြီးရဲ့ဟိုရင်းပေါ့ကတ်စလောင်းပေါ့နော်ဘာလို့လဲဆိုကပါကြီးရဲ့ဘယ်ချိန်မှပျက်စီးမလဲကပါကြီးရဲ့ဘယ်ချိန်မှစားတယ်လဲကပါကြီးကဘာတွေချိုးယွင်းနေတယ်လဲဆိုတာဒီကပါကြီးကိုအချောင်းကိုရေးထားတဲ့စာအုပ်တန်းစာဒီခရီးယန်နေဟိုရင်းပေါ့ဓမ္မကျမ်းစာအုပ်ဆိုတော့ကအမှန်တော့လူတွေနားမလဲလို့လူတွေမဖတ်တာဖတ်ပြီးတော့နားမလဲလို့ပေါ့လေဟိုကျမ်းစာအုပ်ကပြောရမယ်ဆိုရင်ကဘာကြီးရဲ့မညုစာအုပ်ကတ္တလပေါ့နော်မဟုတ်လဲဆိုကဘာကြီးကဘယ်ချိန်မှာဘာတွေဖြစ်ခဲ့လဲဘယ်နေရာတွေမှာဘလို့ချိုးယွင်းခဲ့တယ်ဆိုတာအကုန်လုံးပြောပြထားတယ်ကျမ်းစာထဲမှာ
배친배미키마바리피케레나우자인레디가바미지야바리피메소라아고운은벼타레나레가바미지야잔사레마보노디에나디칸지쿠네테마베바레아칸지네테마베바레가아디자오요지디요뚜이레레아이자오요지디요가레아우공가도슈이인바가도웅위방가도지보노아디시자롱자로탄피다네치보모자로뜨유네와보노아리마자오디예에메테마치투보모자로발레소로뜨유네탄발로레소뜨유네탄로아리마바오뵤타레소로ခြေရောက်မှာချီညိုလေးတွေရေဆဲချောင်းရှိတယ်မော်လားကဖိုင်ရဲ့နိုင်ငံတော်ရေဆဲဆဲနိုင်ငံရှိလိမ့်မယ်အဲ့ဒီဆဲနိုင်ငံကအထင်းချင်းကွဲပြားလိမ့်မယ်ဆိုပြီးတော့ပြောပြထားတယ်အဲ့ဒီမှာကဖိုင်ရဲ့ဒီမိုကရေစီပေါ့နော်ငင်းချမ်းလိုက်မငင်းချမ်းလိုက်ငင်းချမ်းလိုက်မငင်းချမ်းလိုက်ဘာလို့လဲဆိုတော့တန်တဲ့သူရေရောထားတယ်ဆိုတော့မခိုင်ခံဘူးပေါ့သူတို့ငင်းချမ်းရေလှုပ်လိုက်ပြန်ပြက်သွားလိုက်အဲ့သူတို့အဲ့ဒီမငင်းချမ်းရေဘရင်းရေလှုပ်လိုက်ပြန်ပြက်သွားလိုက်အဲ့ဒီပြောရမယ်ဆိုရင်ဒီကြောက်ရွံ့ကြီးကကပ္ပရဲ့သမိုင်းအကြောင်းကိုပြောထားတာကပ္ပရဲ့သမိုင်းအကြောင်းကိုပြောထားတဲ့အခါကျတော့ဒီသမိုင်းမှာဆိုရင်ပြန်ပြီးတော့ကြည့်ရမယ်ဆိုရင်တနေ့အဲ့ဒီကြောက်ရွံ့ကြီးကိုကြောက်တုံးကြီးကလာပြီးတော့ထိပြီးတော့အဲ့ဒီကြောက်တုံးကြီးကကြေမွှပျက်စီးသွားမယ်တဲ့ကြေမွှပျက်စီးသွားတဲ့အခါမှာဒီနိုင်ငံကြီးကပေါ့နော်ကပ္ပဘောကနေပျောက်လွင့်သွားမယ်တဲ့အဲ့ဒီကြောက်တုံးကြီးတုံးရှိတယ်တဲ့အဲ့ဒီကြောက်တုံးကြီးကတဲ့တပီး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 နေကြည့်ပွားလာတယ်တဲ့ကြီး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 လာတယ်တဲ့အဲ့ဒါကဘာလို့ပြောတင်တာလဲဆိုတော့เนาะနောက်ဆုံးတော့ကာလမှာဖျားသခင်အုပ်ချုပ်မယ်ကဘာမျိုးကိုပြောတင်တဲ့အတိတ်ပဲကတော့အဲ့ဒါပဲเนาะဘာလဲဆိုကဘာမျိုးကိုဖျားသခင်ကိုယ်တိုင်လာအုပ်ချုပ်မယ်ကဘာမျိုးကြီးဟာယေရှုခရစ်တော်ကြွားလာမယ်တောက်တုံးကြီးတတုံးကတောက်တုံးကြီးဆိုတော့ယေရှုခရစ်တော်ကိုပြောတာဖြစ်တယ်အဲ့တော့ယနေ့ကဘာပေါ်မှာရှိသမျှဒီအေဘရင်ကြီးရဲ့အိမ်မက်ပေါ့နော်ကဘာရဲ့တမိုင်းတစ်ချောင်းလုံးရဲ့အကြောင်းကိုဒီဘရင်ကြီးရဲ့အိမ်မက်မဲ့လိုက်တယ်မြင်ခဲ့ရတယ်သူအိမ်မက်ထဲမှာမြင်ခဲ့ရတယ်တီးခဲ့ရတယ်ကျေယုတ်ဒီရဲ့အကြောင်းကိုအဲ့ဒီမှာသူမအတိတ်ပဲမသိဘူးသူကိုဟိုပရော့ဖက်ဒီဒန်နီလာကနေပြောရှင်းပြတယ်အိမ်မက်ဆိုတာဒီအိမ်မက်ရဲ့အတိတ်ပဲကဘာတွေပေါ့နော်ရစင်းရင်ချင်းပြောပြတဲ့ခါမှာဒန်နီလာပရော့ဖက်ကြီးကသူနားလည်ခဲ့တယ်သူသိခဲ့တယ်အဲ့ဒီအကြောင်းပြောတင်တာကမြန်မာနိုင်ငံမှာရှိတဲ့အဲ့ဒီမှာပေါမောက်ခကျုပ်ဒေါက်တာနန္ဒပြည်ဝင်သားမှလားဆိုတာသူကသူတော့ဘလို့သတောင်းစားဘလို့ဘာသာရေးဖွဲ့စည်းတွေကနေပြီးတော့ဒေါက်တာပြေးလိုက်လည်းမသိပါဘူးစီးမရှိကမ်းမရှိ online facebook ပေါ်မှာရှောက်ပြီးတော့၄မိနစ်၅မိနစ်ရှောက်ပြောသူလည်းပတ်တကယ်တော့ဒေါက်တာနန္ဒပြီးဝင်သားမှလာတဲ့ပြီးဝင်သားတော့ဘသူကပြီးလဲတော့မသိဘူးဒေါက်တာပေါမောခကျုပ်ဆိုပြီးတော့ဘလို့လူကပြီးလိုက်လဲတော့မသိဘူးဘာသာမှကိုမတတာပြောတော့ဆိုတာနားထောင်တာနဲ့သိပြီးသားပြောတာပဲသူတင်တာတော့ပဲသူသိမှာပေါ့တင်စာပဲရှိတာလေပညာမှမရှိတာပညာဆိုတာကလိလစီပူတာမှပညာလေပညာမှမဟုတ်တာတင်စာလောက်ပဲတတ်တဲ့ကောင်လေဘာလုပ်တဲ့ဒေါက်တာလဲမသိဘူးဘယ်လိုသတောင်းစားအဖွဲ့စည်းကပေးလိုက်တယ်လဲတော့မသိဘူးဘယ်လိုသတောင်းစားတွေကနေပေါမောက္ခချုပ်ပေးလိုက်လဲတော့မသိဘူးလားအဲ့တော့ဒီထဲမှာ YouTube ရဲ့အောက်မှာသူ့ရဲ့သမိုင်းရဲ့ link ကိုဘာသာရေးနဲ့ဒီနိုင်ငံရေးရဲ့သမိုင်းကြောင်းရဲ့ link မှာထည့်ပေးလိုက်မယ်ကိုယ်တိုင်ဖတ်ကြည့်လီလာကြည့်နော်ပြီးမှသူများရဲ့ဘာသာအကြောင်းကိုလိုက်ဝေဖန်သုံးတက်လို့ပြောချင်ပါတယ်နော်စီးမရှိကမ်းမရှိမဝေဖန်ကြနဲ့